အားလုံးပဲမြင်ပါမှာ Critical Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ဒီဗီဒီယိုမှာဆိုရင်ထပ်ပြီးတော့တင်ဆက်ပေးသွားမယ့်အကြောင်းကတော့ဒါကိုယ့်ရဲ့ system မှာ permanent mouse ဖြစ်အောင်ဘယ်လိုလုပ်မလဲပေါ့နော်ပြီးခဲ့တဲ့ဗီဒီယိုမှာဆိုရင်တော့ဒါ hard disk လုံးကို partition တွေပိုင်းခဲ့တဲ့ file system တွေထည့်ခဲ့တဲ့တကယ်သုံးလို့ရအောင်လည်းဘာလုပ်ခဲ့လဲဆိုရင် mouse တွေပါကြီးလုပ်ခဲ့ပြီးသွားပြီဒါပေမဲ့အဲ့ဒီလိုမျိုး mouse လုပ်လိုက်တာကဘာလဲဆိုရင် temporary ပဲဖြစ်နေသေးတယ်တကယ်လို့ကိုကဒီ system ကိုဒါ restart ချလိုက်တဲ့အခါမှာအဲ့ဒီမှာမလုပ်ထားတဲ့ folder တွေကရှိတော့မှာမဟုတ်ဘူး folder တွေကတော့ရှိတယ်ဒါပေမဲ့ folder နဲ့ device နဲ့တွဲထားတဲ့ link ကပြတ်သွားမှာဒါဆိုရင်ဘာပြန်လုပ်မှာဆိုရင် mouse ပြန်လုပ်အောင်ပေါ့နော်ဒါဆိုရင်ခဏခဏကိုယ့်ရဲ့ system က reboot ဖြစ်နေမယ်ဆိုရင်ခဏခဏ mouse ပြန်လုပ်ရတဲ့ case မျိုးတွေကကြုံရနိုင်တယ်အဲ့ဒီမျိုးပြဿနာကိုရှောင်ရှားဖို့အတွက်တဲ့ဘာလုပ်လို့ရလဲဆိုရင် permanent mouse လုပ်လို့ရတယ်ဒီ permanent mouse ကိုဒါကျွန်တော်တို့ system မှာဘယ်လိုလုပ်မလဲဆိုတာကိုတစ်ချက်တော့ထပ်ပြီးကြည့်ကြည့်မယ် okay permanent mouse ပေါ့နော် sorry okay permanent mouse ကိုပေါ့ကျွန်တော်တို့ကဒါကိုယ့်ရဲ့ system မှာပြောချင်တာပေါ့ okay main system အနေနဲ့ပေါ့ main boot တက်လိုက်ပြီဆိုတာနဲ့အဲ့ဒီ home အောက်က public မှာပေါ့နော်အဲ့ဒီ folder နဲ့ SDC ဆိုတဲ့ကောင်နဲ့ပြီးွားရင် home အောက်ကဒါ private ဆိုတဲ့ကောင်နဲ့ SDP ဆိုတဲ့ကောင်နဲ့တခါတည်း link ချိန်ပေးပါဆိုပြီးတော့မှကိုကဘာလုပ်စေချင်တာလဲဆိုရင် configuration လုပ်ချင်တာအဲဆိုရင်အဲ့ဒီ configuration လုပ်ဖို့ file ကဘယ်မှာလဲဆိုရင် /etc အောက်မှာကျွန်တော်ပြောခဲ့တာရှိရဲ system နဲ့ပတ်သက်တဲ့ system configuration တွေကိုတင်ထားတာဒီ etc folder ဒါဆိုရင်အဲ့ etc အောက်ကဒါဒီ folder လေးကို fstab ဆိုတဲ့ folder လေးရှိတယ် sorry file လေးရှိရပါတော့ဒီ file လေးထဲမှာဘာလုပ်လို့ရလဲဆိုရင် permanent mouse ဖြစ်အောင်လုပ်လို့ရတယ်ဒီမှာဆိုရင်တို့ကဒီမှာအရင်တုန်းကတို့ဒါလောက်ထားပြီးသား mouse တွေရှိရပါတော့ဒီ mouse တွေရှိအဲ့ဒါမှာကိုကဘာလုပ်ရမလဲဆိုရင် edit လုပ်ရမှာပေါ့ okay nano နဲ့ဒီ file ကို edit လုပ်မယ်okay အဲ့မှာဘယ်လို edit လုပ်မယ်ဆိုရင်အရင်ဆုံး device ကိုထည့်ရမယ် okay ကျွန်တော်ဒီမှာအဲ့မှာဆိုရင် df-h နဲ့တစ်ချက်ကြည့်မှာပေါ့နော် okay /dvsdb1 အဲ့ဒါကို home public နဲ့ mount လောက်ထားတယ် dvsdb1 အဲ့ဒါကိုဘာနဲ့ mount လောက်ထားလဲဆိုရင် home အောက်က public ဆိုတဲ့ folder နဲ့ mount လောက်ထားတယ်ပြီးွားရင်အဲ့ဒီ folder ကိုဘာလောက်ထားလဲဆိုရင် sorry အဲ့ဒီ partition ကို file system က exd4 ထည့်ထားတယ် okay ဒါကျွန်တော်တို့ဟုတ်လားမဟုတ်လားကြည့်ကြည့်မယ် nsbnk နဲ့ကြည့်ကြည့်မယ် nsbnk နဲ့မဟုတ်ဘူး mount နဲ့ကြည့်ကြည့်မှာပေါ့နော် okay mount နဲ့ကြည့်မှာ sdb1 public ဆိုလို့ရှိရင်ဗာလဲ exd4 နဲ့ဒါ file system ထည့်ထားတယ် okay ဟုတ်ပြီပြီးွားရင်နောက်မှာဘာထည့်ပေးရမလဲဆိုရင် default ဆိုတဲ့စာသား okay default ဆိုတာကဘာမှ changes မလုပ်ဘူးပေါ့နော်ပြီးွားရင်ခဏတစ်ခုထည့်ပေးရမယ်01ဒီအရှိက0ကဘာကိုညွှန်းလဲဆိုရင်အရင်တုန်းကကျွန်တော်တို့ဒီ partition တွေမှာပေါ့နော် default ပါတယ်2စကူရှိတဲ့က Linux system ကနေတုံးတာပေါ့ဒီ partition တွေကိုဘာလုပ်လဲဆိုရင် backup လုပ်ဖို့အတွက် Linux system ကနေပြီးတော့ automatic default backup လုပ်တဲ့2စကူရှိတယ်အဲ့ဒီ2ကိုသုံးမယ်ဆိုရင်0နေရာမှာ1ထားပေးရမယ်အဲ့ဒီ2ကိုမသုံးဘူးဆိုလို့ရှိရင်ဒီနေရာမှာ0ထားပေးရမယ်တကယ်ကျတော့အဲ့ဒီ tools ကဟိုးလောလောအောင်ကို1990လောက်တော့သုံးခဲ့တဲ့ tools တွေဒီဘက်ခေတ်မှာဘယ်သူမှမသုံးကြတော့ဒါကြောင့်မို့ပါဆိုရင်အဲ့ဒီ tools ကိုမသုံးတဲ့အတွက်ကြောင့်မလို့ value ကို0ထားမယ်အနောက်က value ကကျတော့ဘာလို့ဆိုလဲဆိုရင်တကယ်လို့ကိုယ့်ရဲ့ system က boot တက်ပြီဆိုတာနဲ့ဒီ partition ကိုပထမဦးစားပေး first priority အနေနဲ့ error ရှိမရှိ check လုပ်စေချင်တာပေါ့ကျွန်တော်ကအဲ့လို check မလုပ်စေချင်ဘူးမလုပ်စေချင်လို့ရှိရင်1ထားတကယ်လို့ check လုပ်စေချင်လို့ရှိရင်0ထားပေးရတယ်တကယ်နဲ့ကိုယ့်ရဲ့ system မှာစပြီးတော့ boot တက်ပြီဆိုတာနဲ့အရေးကြီးတဲ့ partition တွေရှိတယ်အဲ့ဒါကဘာ partition လဲဆိုရင်ဒါ boot file တွေကိုတင်ထားတဲ့ partition ပေါ့နော်ဒီ partition မှာ error ရှိမရှိကိုပဲအရင် priority နဲ့ဦးစားပေးပြီးတော့ဒါပါလဲဆိုရင် check လုပ်တင်တယ်ကျွန်တော်တို့ဒါအရေးမကြီးတဲ့ folder လေးတွေ folder တွေပါလဲဆိုရင်ဒါ personal file နဲ့တင်တယ် partition အဲ့လို partition မှုကြတော့ပထမဆုံး boot တက်ပြီဆိုတာနဲ့ first check မလုပ်သင့် okay သူ့ကို check လုပ်လိုက်ပြီဆိုတာနဲ့ boot တက်ဖို့အတွက်ဒါတင်ထားတဲ့ partition က check လုပ်ဖို့နောက်ကျသွားတဲ့အခါမှာဘာဖြစ်မှာလဲ boot တက်ရင်200မျိုးလေးကျော်ရနိုင်တယ်ဒါကြောင့်မလို့ဒီလိုမျိုးကျွန်တော်က personal file တွေကိုတင်တဲ့ partition တွေကို first priority ဦးစားပေး check မလုပ်ဘူး system စပြီးတော့ boot တက်ပြီဆိုတာနဲ့ boot file ရှိတယ်ဒါ partition တွေကိုပဲပထမဆုံး first priority နဲ့ check လုပ်စေချင်တာဖြစ်တော့ကြောင့်မလို့ဒီမှာ1ထားပေးရတယ်1ထားပေးဆိုရင်ဦးစားပေးပြီးတော့ check မလုပ်ဘူးတကယ်လို့0ထားမယ်ဆိုရင် first priority အနေနဲ့ check လုပ်လိုက်မယ်ဒါဆိုရင်ပထမဆုံးတစ်ခုအနေနဲ့ဒီဘက်ကအဆင်ပြေသွားပြီနောက် device တစ်ခုအတွက်ကိုထပ်ပြီးတော့ကြည့် okay /dv sdc1 sdc1 okay sdc1 ကိုဘာမှလဲဆိုရင် home အောက်က private ဆိုတဲ့ folder နဲ့သူ့ကို link တွဲထားတယ်သူ့ရဲ့ file system ကဘာလဲဆိုရင် hfs okay hfs သူကလည်းပဲပါလဲ default ပဲဘာမှမပြောင်းလဲဘူးပြီးရင်သူ့လည်းပဲ utility backup မသုံးဘူးပြီးွားရင် first priority အနေနဲ့ check မလုပ်ဘူးအဲ့ဒါဒီ file ကို configure လုပ်ပြီးသွားပြီ
control H နိုင်မယ် yes နဲ့ဒါ save လုပ်လိုက်မယ် okay ဒီမှာ file ပြဖတ်ကြည့်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်ထည့်လိုက်တဲ့ entry ကဝင်သွားပြီ okay entry ကဝင်သွားပြီဆိုရင်ဒီ system ကိုဒါ restart ချကြည့်မယ် restart ချပြီးတော့ပြန်တက်လာတဲ့အခါမှာလဲ df minus h နဲ့ကြည့်ကြည့်တဲ့အခါမှာဒီလိုမျိုး output ပဲပြရမယ်ပေါ့နော် df minus h နဲ့ကြည့်တဲ့အခါမှာဒီလိုမျိုး output ပဲပြရမယ်တကယ်လို့ဒီလိုမျိုး output မပြဘူးဆိုရင်ကိုက permanent mount လုပ်ထားတာဒီတကူ error ရှိနေရတကူမှားနေတယ်ဒါမှမဟုတ်ရင် permanent mount လုပ်တာမှန်မှန်တဲ့အတွက်ကြောင့်မလို့ဒီဒါဆိုကျွန်တော် check လုပ်ကြည့်မယ်ဒီမှာ df minus h နဲ့ကြည့်မယ် okay ဒီမှာဘာရှိနေလဲကျွန်တော်တို့ mount လုပ်ထားတဲ့ folder ကရှိနေပြီသား okay ဒီမှာ df minus h နဲ့ကြည့်တဲ့အခါမှာ mount လုပ်ထားတဲ့ folder ကရှိနေဘာကြောင့်ဒီလိုမျိုး system reboot ချတဲ့အခါမှာဒီလိုမျိုး df minus h နဲ့ကြည့်တဲ့အခါမှာဒီ folder တွေကပေါ်နေတယ်ဆိုရင်ဘာလို့ထားလို့လဲ /etc အောက်က ftb ဆိုတဲ့ file ထဲမှာ permanent mount လုပ်ထားတာဖြစ်တဲ့အတွက်ကြောင့်တကယ်လို့ဒါအဲ့ဒီ file ထဲမှာခုနကလိုမျိုး permanent mount လုပ်ပါမယ်ဆိုတာကို configuration မလုပ်ထားလို့ရှိရင်ကျွန်တော်ရဲ့ system က reboot ချပြီးတဲ့အခါမှာဒီလို df minus h နဲ့ကြည့်တဲ့အခါမှာဒီလိုမျိုး folder တွေကိုမြင်ရမှာမဟုတ်ဘူးဘာကြောင့်လဲဆိုရင် mount လုပ်ဖို့လိုတဲ့အတွက်ကြောင့်မလို့ဒါဆိုရင် Linux system မှာကျွန်တော်ပြီးခဲ့တဲ့ video မှာတော့ partition ပိုင်းတာတွေ file system ထည့်တာတွေ mount လုပ်တာတွေသင်ခဲ့တယ်ဒီ video မှာအဓိကဘာလို့သင်ခဲ့လဲလို့မေးရင်ကျွန်တော်တို့ permanent mount ဘယ်လိုလုပ်လဲပေါ့နော် hard disk နဲ့ပတ်သက်ပြီးမှ permanent mount ဘယ်လိုလုပ်လဲဆိုတာကိုသင်ခဲ့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ video မှာတော့ဒီလောက်ပါပဲနောက် video ရောက်တဲ့အခါမှာဘာကိုထပ်ပြီးလေ့လာမယ်ဆိုရင် Linux system ရဲ့ဒါ boot တက်တဲ့အခါမှာပတ်သက်တဲ့ setting တွေအကြောင်းကိုထပ်ပြီးတော့လေ့လာမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်